दाजु को छीन को पेपिसा सी को निजा सी ने को कनुला सी को युचे वा सेवन डे प्रेतन या मिंगला वाशे ဒီတစ်ပတ်အသက်ကချင်းစီစဉ်ကနေတင်ဆက်ပေးမယ်ဟင်းလျာတစ်မျိုးကတော့စက်သားဒံပေါက်မဆလာချက်နီးပဲဖြစ်ပါတယ်ဒီဟင်းလေးကဒံပေါက်စားသလိုမျိုးပဲထမင်းဖြူနဲ့ဒီစက်သားဟင်းကိုတွက်ဖက်စားမယ်ဆိုလို့ရှိရင်ဒံပေါက်စားသလိုမျိုးပဲအရသာရရှိပါတယ်အခုဒီဟင်းကိုစားပြီးတော့ချက်ပါမယ်ဒီဟင်းစားချက်ဖို့အတွက်ဆိုလို့ရှိရင်ကျွန်မစက်သားကိုနှစ်ကောင်အသုံးပြုပါတယ်ချက်အကောင်သေးကိုအသုံးပြုပါတယ
တင်ကျင်ကိုစွန်းမောက်မောက်နှစ်စွန်းထည့်ပါမယ်။ဒါမှမဟုတ်လို့ရှင်လည်းမိမိနှစ်သက်တလောက်အသုံးပြုလို့ရပါတယ်။တဲ့ငင်းနဲ့နေပြီးသွားလို့ရှိရင်ချက်သားကိုခဏပေးဖယ်ထားပါမယ်ချက်သားထဲမှာအနှစ်အဖြစ်အသုံးပြုမဲ့စက်သွန်ဖြူငရုတ်သီးစိမ့်နဲ့ဂျင်းကိုလုံးဝညက်သွားတဲ့အထိထောင်းပါမယ်အဆက်ကလည်းမိမိနှစ်သက်တလို့ဒီငရုတ်သီးစိမ့်ကိုထည့်နိုင်ပါတယ်စက်သွန်ဖြူကတော့ငါးမွှာလောက်ထည့်ပါတယ်ဂျင်းကလည်းမိမိနှစ်သက်တလောက်အနက်လိုချင်တလောက်ထည့်လို့ရပါတယ်အော်လေခဏပြေးဖယ်ထားပါမယ်အခုနောက်ထပ်အနှစ်လုပ်ဖို့အတွက်ကိုစက်သွန်အနီကိုကြော်ပါမယ်ဒီစက်နှစ်ကောင်စာအတွက်ကိုစက်သွန်အနီကိုကျွန်မအလုံးသေး10လုံးအသုံးပြုထားပါတယ်စက်သွန်နီကိုစီမြုပ်အောင်ကြော်မှဖြစ်တဲ့အတွက်ကြောင့်မလို့စီကိုခက်များများလေးထည့်ပြရပါမယ်စီပူလာပြီဆိုလို့ရှိရင်စက်သွန်ထည့်ကြော်ပါမယ်အရောင်လှစေရန်အတွက်စနွင်းအနှဲငယ်ထည့်ပါမယ်ကျွတ်လာတဲ့အထိမိမြင့်မြင့်နဲ့ကြော်ပါမယ်စက်ကောင်လေးတွေရွှေရောင်တန်းလာပြီဆိုလို့ရှင်ရွှေညုံရောင်တန်းလာပြီဆိုလို့ရှင်ဆဲထားပါမယ်စက်သွန်နီကြော်လေးတွေကိုကျွတ်သွားအောင်အေးခံထားတဲ့အချိန်မှာဒီစက်သွန်နီကြော်တဲ့စီလေးကနေပြီးတော့စီနှစ်စွန်းခံခတ်ယူထားပါမယ်စီများများကြိုက်တယ်ဆိုလို့ရှင်တော့စီကိုဒီထက်ပိုပြီးအသုံးပြုလို့ရပါတယ်အခုဆိုရင်စက်သွန်ကြော်လေးအေးသွားပြီဖြစ်တဲ့ကြောင့်မလို့အရသာတွေအားလုံးနေပါမယ်တကြစပွဲတင်စွန်းနှစ်စွန်းမှာစားအနေငယ်ဒါကတော့ဒံပေါက်အရောင်ဖြစ်ပါတယ်ဒီဒံပေါက်အရောင်ကိုတင်ကြီးဈေးမှာဝယ်လို့ရပါတယ်ဒံပေါက်မဆလာပါဒါလည်းမိမိနှစ်သက်တလို့အနံ့ကိုအသုံးပြုလို့ရပါတယ်များများခက်ပြင်းပြင်းအနံ့ကိုကြိုက်တယ်ဆိုလို့ရှိရင်များများသုံးလို့ရပါတယ်ဒါကတော့တီဟိုစီပါတီဟိုစီကလည်းမိမိနှစ်သက်တလို့ထည့်လို့ရပါတယ်ဒါကတော့စပစ်သီး6ပါစပစ်သီး6ကိုလည်းမိမိနှစ်သက်တလို့အသုံးပြုလို့ရပါတယ်တစ်ကြဘိုးခောက်ပါတစ်ကြဘိုးခောက်ကိုလည်းအနံ့ရဲ့ပြင်းတာနဲ့မပြင်းတာမှာမိမိနှစ်သက်တလို့အသုံးပြုလို့ရပါတယ်ကရဝေးရွက်ပါခြေပြီးတော့ထည့်ပါမယ်ပြီးရင်ဆော့ဆော့ကထောင်းထားတဲ့စက်သွန်ဖြူဂျင်းနဲ့ငရုတ်သီးထောင်းလာတာကိုထည့်ပါမယ်နောက်ဆုံးမှာဆဆော့အားကြော်ထားတဲ့စက်သွန်နီကြော်လေးတွေကိုခြေထည့်ပါမယ်အားလုံးကိုသမသွားအောင်နေပါမယ်အားလုံးသမသွားပြီဆိုလို့ရှင်ဆဆော့အားဖယ်ထားတဲ့စီနှစ်စွန်းစာကိုထည့်ပါမယ်ยาอารมณ์หนั่นทวบีဆိုလို့ရှင်ตมะทวบีဆိုလို့ရှင် pressure cooker เนี่ยอะตานูได้အထိပေါင်းပါမယ်เนနှက်ပြီးသားချက်သားတွေကို pressure cooker တွေကိုပြောင်းထည့်ပါမယ်
ားမြုပ်ယုံရေးထည့်ပါမယ်စက်သားနူတဲ့အထိပေါင်းပါမယ်အသားနူလောက်ပြီဆိုတဲ့အချိန်မှာအိုးဖုံးကိုဖွင့်ပြီးတော့အသားကိုနူမနူစစ်ပါမယ်သားလည်းနူးဣနေပါပြီ။ဒါပေမဲ့အထဲမှာရေကြံနေသေးတယ်ဆိုလို့ရှိရင်အဖုံးဖွင့်ပြီးတော့စီပြန်အောင်ခဏပြန်တဲပါမယ်။သားအရန်နူးဣနေပြီဖြစ်တဲ့အတွက်ကြောင့်မလို့အသားကိုအရန်မမှွေဘဲနဲ့စီပြန်ရုံသာအဖုံးဖွင့်ပြီးတဲထားပါမယ်။ရေတော်တော်လေးခန်းသွားပြီးတော့စီပြန်တော့မယ်ဆိုလို့ရှိရင်မိမိနှစ်သက်လို့ရှိရင်ဓာတ်ပေါက်မဆလာလေးကိုနည်းနည်းလေးထပ်ပြီးတော့ဖြူပေးပါမယ်။အသားတွေကအရန်ကိုနူးဣနေပြီဖြစ်တဲ့အတွက်ကြောင့်မလို့အသားတွေကျွေမထွက်အောင်လို့တတလေးဝင်ပေးပါခုဆိုရင်ဟင်းကဆီလဲပြန်ပြီဖြစ်တဲ့အတွက်ကြောင့်မလို့ခုခတ်ပြီးတော့တဲခင်းပါမယ်ဒီထက်စီပြန်အောင်တဲခြင်းလည်းရပါတယ်အနှစ်နဲ့စားခြင်းလည်းဆိုရင်တော့ဒီအနေကအနေတော်ပါစီပြန်စားခြင်းလည်းဆိုရင်တော့နည်းနည်းဆက်တယ်လို့ရပါတယ်အခုဆိုလို့ရှိရင်ဓာတ်ပေါက်ချက်စရာမလိုပဲနဲ့ဓာတ်ပေါက်အရသာရရှိတဲ့စက်သားဟင်းတစ်ခွက်ကိုရရှိပါပြီ။အလှူချက်ချင်မောင်ဟင်းလေးနဲ့တွက်ဖက်စားသုံးမယ်ဆိုလို့ရှိရင်အင်မတန်မှအရသာရှိတဲ့ဟင်းတစ်ခွက်ပါ။နောက်ပြီးတော့ဒီဟင်းကိုပဲထမင်းပဲထောပတ်ထမင်းနေနဲ့တွက်ဖက်စားသုံးမယ်ဆိုလို့ရှိရင်လည်းအင်မတန်အရသာရှိတဲ့အလှူဟင်းတစ်ခွက်ဖြစ်ပါတယ်။နောက်တစ်ပတ်များမှလည်း The Kitchen စီစဉ်ရနေပြီးတော့အခုလိုထူးခြားပြီးအရသာရှိတဲ့ဟင်းချက်လေးတွေကိုတင်ဆက်ပေးသွားမှာပါ။